ဝလီဝဒါနေဇလာပေတိုင်းညချာမှုအစည်းထဏာကနေဖေဖော်ဝါရီလ4ရက်ဒီကနေ့နနက်9နာရီချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ကပလီပင်လယ်ပင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်အော်တာမိုင်းတို့တွင်တိမ်အင်းအေဖြစ်ထွန်းနေပြီးကပလီပင်လယ်ပင်မြောက်ပိုင်းနဲ့ချမ်းမင်္ဂလာပင်လယ်အော်တို့တွင်တိမ်နေငယ်ဖြစ်ထွန်းနေပါတယ်။ဒီကနေ့ညနေအထိခံမှန်းချက်ကတော့သခိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်ပြည်နယ်တို့တွင်နေရာကွက်ကြောင့်မိုးနေငယ်ထိပ်ချုံရနိုင်ပါတယ်။ရွာရံတို့60ဖြစ်ပါတယ်။တနင်္လာရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်း၊ကရင်ပြည်နယ်နဲ့မိုးပြည်နယ်တို့တွင်တိမ်အင်းအေဖြစ်ထွန်းပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်အများအပြားသားရပါမယ်။မြန်မာပင်လယ်ပြင်တွင်လှိုင်းနေငယ်မှလှိုင်းအသင်တင်ရှိပါမယ်။လှိုင်းမြန်မာမြန်မာကမ်းရံတစ်လျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တွင်3မီမှ6ပေခန့်ရှိနိုင်ပါသည်။နောက်နှစ်အတွက်ခံမှန်းချက်ကတော့နေပြီးတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့တွင်ညအပူချိန်များအနည်းငယ်လျော့နေနိုင်ပါသည်။နေပြီးတော့ရန်ကုန်မြို့၊မန္တလေးမြို့နယ်ဒီတဝိုက်တို့ဒီကနေ့ညနေထိခံမှန်းချက်ကတော့အများအပြားသိရပါမယ်ရှင်။